အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာကဒီ cut wall ရေးဆွဲတာလေးနဲ့ပတ်သက်ပြီးတော့မှရေးဆွဲတဲ့ပုံလေးကိုမျှဝေပေးမှဖြစ်ပါတယ်ဒါကကြတော့ဒီเนาะ cut wall နဲ့ပတ်သက်တဲ့ဟာလေးတွေကိုဒီပေါ့เนาะဟိုကနေမှရှာထားတဲ့ပုံလေးတွေပေါ့ပေါ့နော်ကိုခဲကနေမှရှာပြထားပါเนาะဒီမှာဆိုရင်အလူမီနီယမ် glass cut wall ပေါ့เนาะဒါအလူမီနီယမ်ဘောင်နဲ့ပေါ့เนาะဒီအထဲမှာတော့မှန်ပေါ့เนาะမှန်နဲ့ဒီ cut wall လေးပေါ့ဒါမျိုးလေးပေါ့เนาะဆွဲတဲ့ပုံစံလေးကိုမျှဝေပေးမှဖြစ်ပါတယ်ဒါကတော့ဒီမှာဥမာအနေနဲ့เนาะထည့်ပြထားတာလေးပေါ့အဲ့တော့ဒီမှာရှိတဲ့အတိုင်းအတာလေးတစ်ခုကိုယူပြီးတော့မှဒီ cut wall ရေးဆွဲတာလေးကိုเนาะစပြီးတော့မျှဝေပေးမှဖြစ်ပါတယ်ဒါဆိုလို့ရှိရင်စပြီးတော့ဆွဲလိုက်တော့မယ်เนาะအမှ front view လေးနဲ့ထားလိုက်မယ်เนาะ front view လေးထားလိုက်မယ် front view လေးထားလိုက်ပြီးတော့မှဒီဥမာဒီခွင်လေးအတိုင်းဒါ cut wall လေးထည့်မယ်ဆိုပါစို့เนาะဒါဆိုလို့ရှိရင် REC ဆိုပြီးတော့မှ rectangle လေးဒီအတိုင်းအတာလေးအတိုင်းရဖို့အတွက်ကို rectangle လေးတစ်ခုဆွဲလိုက်မယ်เนาะဒီတောင်းကနေမှဒီเนาะဒီ cut wall လေးအတိုင်းပေါ့เนาะဒီဟာလေးကိုယူလိုက်မယ်ပြီးတော့အဲ့ rectangle လေးကိုဒီဘက်မှာဆွဲထုတ်လိုက်မယ်ဆွဲထုတ်ပြီးတော့မှ under เนาะအဲ့အတိုင်းတာလေးလိုချင်လို့ပေါ့เนาะဒါဆိုလို့ရှိရင်ဒီဘက်ကိုဆွဲယူလိုက်မယ်အဲ့တော့ဒါဆိုလို့ရှိရင်ဒါအပြင်ဆုံးရဲ့ဒီ cut wall တစ်ခုရဲ့အပြင်ဆုံးပေါ့เนาะအပြင်ဆုံးအတိုင်းတာပေါ့အပြင်ဘက်ဆုံးအတိုင်းတာရပြီးတဲ့ခါကျတော့ဘာလုပ်မလဲဆိုလို့ရှိရင်ဒီเนาะဒီဥမာအလူမီနီယမ်ပဲဖြစ်ဖြစ်ဘာနဲ့ပဲသုံးပေါ့ဥမာသူ့ရဲ့ frame ပေါ့เนาะ frame ဆိုလို့ရှိရင်ဥမာဟိုကကိုက353မလားအပေါင်း933မလား433မလားစသဖြင့်ပေါ့เนาะသူရဲ့ frame ရဲ့ size တွေရှိမှာပေါ့ဥပမာဒီမှာတော့ဒီ433ပဲဆိုပါစို့43ဆိုလို့ကျင်ဒါလေးက front view ကကြည့်တာလေ front view ကကြည့်တဲ့အတွက်ကြောင့်မို့လို့ဒီ frame ရဲ့ဘက်ကိုမြင်ရမှာဘက်ကိုမြင်ရမှာဆိုတော့3လက်မလေးမြင်ရမယ်ပြီးမှအနောက်ကို43ဆိုကြမှာ4လက်မတူလေးဆွဲထုတ်လိုက်မှာပေါ့เนาะဒါဆိုရင် frame ရဲ့ thickness ပေါ့เนาะအနောက်ကိုဆွဲထုတ်မှာလေးကခုမြင်ရမှာက3လက်မเนาะ3လက်မဆိုတဲ့အတွက်ကြောင့်မို့လို့အထဲလေးကိုဘာလုပ်လိုက်မလို့3လက်မ offset ပြစ်လိုက်မယ်O under 3 shift inches under sorry O under 3 shift inches under เนาะ3လက်မဒါလေးကပြက်လေးပေါ့เนาะပြက်တစ်ခုရအဲ့တော့အဲ့ပြက်တစ်ခုရပြီဆိုလို့ရှိရင်ဘာလုပ်မလဲဆိုတော့ပြက်တစ်ခုရပြီဆိုလို့ရှိရင်ဒီမှာနောက်ထပ်ပွားပြီးတော့เนาะဒီမှန်စံထည့်ထားတာတစ်ခွက်နှစ်ခွက်သုံးခွက်လေးခွက်ရှိမယ်เนาะလေးခွက်ပေါ့လေးခွက်ဆိုတော့ frame အနေနဲ့က5ခုပေါ့เนาะ1 2 3 4 5เนาะ frame 5ခုကိုမှဒီအထဲမှာပန်တယ်၄ခွက်ရမှာဒါဆိုလို့ရှိရင်အရင်ဦးဆုံးအဲ့ဒီเนาะဒီမှန်ခွက်၄ခွက်စာဒီ frame ရအောင်เนาะပိုင်းလိုက်မယ်ဆိုတော့ဒီမှာဒါ frame တစ်ခုစာပဲတကယ်တမ်းเนาะဒါအပြင်ဘက်ဆုံးရှိမဲ့ frame ပေါ့ဒါဆိုရင်အထဲမှာရှိမဲ့ frame တွေအတွက်စဉ်းစားမယ်ဆိုရင်เนาะဒီမှာဒါ3လက်မှာပဲလေเนาะဒါသူ့ရဲ့ frame တစ်ခုစာရဲ့ size ပဲဒါဆိုလို့ရှိရင်သူ့ကိုအယောင်လေးတစ်ချက်ပြောင်းလိုက်ပြီးတော့မှ line လေးထပ်ပြီးတော့မှဆွဲလိုက်မယ်เนาะသူ့ပေါ်မှာထပ်ဆွဲလိုက်မယ်ဘာဖြစ်လို့လဲဆိုတော့အထဲထဲမှာရှိတဲ့ဟာလေးတွေကို frame လေးတွေကိုထပ်ပြီးတော့ပွားယူခြင်းလို့เนาะအဲ့ဆိုရင်ဒီ line ကိုပဲ CO under copy ယူမယ်ဒီเนาะဒီเนาะ line ကနှစ်ခုပြမှာပေါ့နှစ်ခုထပ်ဆွဲထားတဲ့အတွက်ကြောင့်မလို့ဒီကကိုကအခုဆွဲလိုက်တာ line ကလိမ်မော်ရောင်လေးဆိုတော့ဒါလေးကိုဆက်လက်မှတ်ပေးရမယ်ပြီးရင်သူ့ကိုဘယ်လောက်တော့3လက်မပေးခြင်းပေးမပေးရင်ဒီမှာကလစ်ချလိုက်sorry 3လက်မပေးတာပို့ပြီးတိကျမယ်เนาะဒါမယ်3လက်မဒါဆိုလို့ရှိရင် CO under copy ပွားမယ်ပြမယ်ဒီ line ကလိမ်မော်ရောင်လေးbase point ကဒီကကင်မယ်ဒီဘက်ကိုပြပေါ့ဒီဘက်ကိုပြပြီးတော့3လက်မဟလာဒါဆိုရင် frame တစ်ခုစားအဲ့ frame ကိုမှအထဲမှာဆက်ပြီးမှရှိနေမယ် frame တွေအတွက်ပွားယူမှာပေါ့နော်အားကြောင့်မို့လို့ CO under window ကောက်မယ်နော်ဒါဆိုလို့ရှိရင်ဒီမှာ base ကနေကင်မယ်လဲဆိုတော့ base point ဒီအပြင်ကနေကင်မယ်ဒီနော်အပြင်အစွန်ဆုံး line ကနေကင်ပြီးတော့ဒီဘက်အတွင်း line ကိုချလိုက်ရင်သူနဲ့တစ်ထက်ကြာမှာပေါ့နော်ဒီအတွင်း line ကိုချလိုက်မယ်နော်ဒါဆိုလို့ရှိရင် under ခေါက်မယ် base point ဘယ်ကကင်မလို့ဆိုတော့ဒီကကင်မယ် array ပွားမယ် a under item ဘယ်နှခုလုံးဆိုတော့ frame က5ခုရှိမယ်ဘာလို့ဆိုတော့အထဲမှာရှိတဲ့မှန်ခွက်က4ခွက်ဆိုတော့5 under fit ပေါ့နော် second point ချစရာမရှိဘူးလေเนาะ second point ကိုဒီနားမှာကြားမှာမရှိတဲ့ကြောင့်မလို့ fit ကိုပေးမယ်ဘာလို့ဆိုတော့ကိုကဒီမှာချမှာသေးကြတယ် fit ဆိုလို့ရှိရင် f under ဘယ်မှာချမလဲဆိုတော့ဒီမှာချမယ်okay ရပြီเนาะဒါ1 2 3 sorry ဒါတခုပြန် undo ပြန်ခေါ်လိုက်မယ်เนาะဒါဆိုလို့ရှိရင် co under copy ပွားမယ်base point ဘယ်ကကင်မလို့ဆိုတော့ဒီကကင်မယ် array ပွားမယ် a under number item 5 under order နော်5 under ပြီးတော့ f under သူက fit point ကဒီpoint လေးဖြစ်မှာเนาะဒါလိုဖြစ်ရเนาะဒါဆိုလို့ရှိရင်တစ်ခွက်နှစ်ခွက်သုံးခွက်လေးခွက်เนาะ၄ပိုင်းပိုင်းပြီးသားရပြီ frame ကတော့5ခုထွက်လာမှာပေါ့เนาะ၄ပိုင်းလိုချင်တော့5ပေါ့3ပိုင်းလိုချင်3ပိုင်းလိုချင်4ပေါ့เนาะframe ပေါ့နော်ဒါ frame လေးခုပေါ့ဒါဆိုရင်ဒီဘက်ဟိုရသွားပြီ column time frame ရပြီပေါ့ဒါဆိုလို့ရှိရင် horizontal အနေနဲ့ကြည့်မယ် horizontal က1 row 2 row 3 row ရှိတယ်နော်၄ခွက်ပါတဲ့ panel ၄ခွက်ပါတဲ့ row က3 row ရှိတယ်နော်3 row ရှိတယ်ဒီမှာနဲ့အတူတူပါပဲနော်ဒါလေးကိုဆွဲတာဆိုတော့နော်ဒီမှာ
4ခွက်ပါတယ်1 2 3 4 4ခွက်ပါတယ် horizontal row က1 row 2 row 3 row เนาะဒါဆိုရင်3 row ထပ်ပွားမယ်3 row ထပ်ရဖို့ဆိုလို့စောနာလိုပဲ line လေးနဲ့ဆွဲလိုက်မယ်သူရဲ့ frame ရဲ့ဟိုပါပြက်အတိုင်းเนาะ width အတိုင်းဒါဆိုရင် CO under သူ့ကိုပွားမယ်လိမ်မော်ရောင်လေးကိုယူမယ်အထက်ကိုအများပြပြီးတော့3လက်မလို့ပေးမယ် under ခေါက်မယ်เนาะရပြီဒါဆိုရင်သူတို့နှစ်ခုကိုဆက်လက်မှတ်ပြီးအောက်ကိုပွားယူမယ် CO under သူတို့2ယောက်ပြီးတော့ဒီအပြင်လိုင်းကဂိုင်းပြီးတော့မှအပြင်လိုင်းကဂိုင်းရင်ဒီအပြင် sorry အပြင်ကဂိုင်းပြီးတော့မှဘယ်မှာသွားချမလို့ဆိုလို့ရှိရင်အတွင်းလိုင်းကဂိုင်းမှာပေါ့အတွင်းလိုင်းကဂိုင်းပြီးတော့အပြင်လိုင်းမှာချလိုက်ရင်ကွက်တီဖြစ်မှာပေါ့เนาะဒါဆိုရင် base point ကအပြင်လိုင်းကဂိုင်းမယ်ဟုတ်တယ်နော်ရပြီဒါဆိုလို့ရှိရင် A under array ပွားမယ်ဘယ်နှခုလုံးဆိုတော့3ခွက်3 row ဆိုတော့ frame က4ပေါ့4 under F under ဒီမှာချမှာပေါ့နော်ဒါပြောပါဒါဆိုလို့ရှိရင်နော်အကွက်တွေတော့ရပြီနော်အဲ့ဒီအကွက်တွေရပြီဆိုရင်နောက်ထပ်ဘာလုပ်မလဲဆိုရင်ဒီမှာဒီအထဲမှာရှိနေတဲ့ဒီ frame တွေအားလုံးကတော့တစ်ခုစီပဲရှိတယ်ဒါပေမဲ့ဒီအပြင်ဘောင်လန်းတွေကကျတော့နှစ်ခုတွေထပ်နေတာနော်မူရင်း frame အဝါလိုင်းရှိတယ်နှစ်ခုနောက်ထပ်ပြီးတော့မှကိုကအဲ့ပေါ်မှာထပ်ပြီးတော့မှ frame အတွက်ဒီအထဲကိုပွားယူဖို့တစ်ထွဲဆွဲထားတာလိမ်မော်ရောင်ရှိတယ်နှစ်ခုဖြစ်တဲ့ဟာကိုပြန်ပြီးတော့လုပ်လိုက်မယ်နော်ဖြတ်လိုက်တော့မယ်နော်တစ်ခု frame တစ်ခုရှိရင်ရပြီနော်အဲ့တော့နှစ်ခုတက်နေတဲ့ဟာတွေကိုပြန်ဖြတ်လိုက်မယ်ရပြီဟုတ်လားဒါဆိုလို့ရှိရင်အရင်ဦးဆုံးဘာလုပ်မလဲဆိုလို့ရှိရင် frame မှာဆိုလို့ရှိရင်ကြည့်လိုက်မယ်နော်ဒီမှာဒီ fitting လေးပဲကြည့်ပါစို့ဒီထဲနော်အထက်ကမှန်ကွက်မဟုတ်ဒီ frame မှာဆိုလို့ရှိရင်ဒီကဟောပါနော်ဒီစုံတဲ့နေရာတွေမှာဆိုလို့ရှိရင်နော် junction မှာနော် junction တွေမှာဆိုလို့ရှိရင်ဒီမှာ line ကသူ့အနေနဲ့သူပဲသွားတယ်ဒီအလဲမှာ cross တွေဖြစ်နေတဲ့ line တွေမရှိဘူးနော်ဒီမှာအလွတ်ကြီးပေါ့နော်ဒီမှာ frame ရဲ့ size အဲ့ဒါဆိုလို့ရှိရင်ဒီမှာကျတော့ဘယ်လိုဖြစ်နေလို့ဆိုဒီမှာ section တွေဖြတ်နေနော် cross line တွေကဒီမှာနော်တစ်ခုနဲ့တစ်ခုနဲ့ကမလိုတဲ့ line တွေကိုဖြတ်ဖို့လိုပြီပေါ့နော်ဒါဆိုရင် frame အတွက်စဉ်းစားတဲ့အနေနဲ့ TR under ဒါဆိုရင်ဒီရှိသမျှဒီ junction line လိုက်ဖြတ်ပြင်ဆိုလို့ရှိရင်အများကြီးဖြစ်နေမှာပေါ့အဲ့တော့တစ်ခုတည်းကိုပဲဒီအမှန်တစ်ချက်စာကိုပဲရအောင်ယူပြီးတော့မှဒီအမှန်ကိုပဲ copy ပွားလိုက်မယ်ဆိုရင်ပို့ပြီးတော့အဆင်ပြေတာပေါ့နော်ဒါဆိုလို့ရှိရင် TR under ဒီမှာမရှိရဘူးဒီမှာမရှိရဘူးဟုတ်လားဒီလိုလေးတွေပဲသွားတာလေနော်သူကဒီလိုလေးတွေပဲသွားတာလားဒီဘက်ဆိုလည်းဒီဘက်နော်သူကတစ်ချက်စီပဲတည်တတ်နေနေသွားထားမှာဒါဆိုရင်ဒါလည်းမလိုဘူးဒါလည်းမလိုဘူးဒီဘက်မှာလည်းမလိုဘူးဒါလည်းမလိုဘူးဟုတ်လားဒါဆိုမှန်တစ်ချက်စာတည်တတ်ရပြီပေါ့နော်မှန်ချက်တည်တတ်ရသွားဒါဆိုထဲတဲ့ဟာတွေကမလိုဘူးတော့မဟုတ်ဘူးဖြတ်လိုက်မယ်ဒါပေမဲ့ဒီ cross တွေဒီ train တွေလိုက်ပြီးမဖြတ်ချင်တဲ့အတွက်ကြောင့်မလို့ဆုံးနာတစ်ချက်ရထားတဲ့ဟာကိုပဲဟို copy array နဲ့ဆက်သွားလိုက်မယ်နော်ရပြီနော်ဒါဆိုလို့ရှိရင် तू ကအယောင်တူအောင် match နဲ့ကူလိုက်မယ် MA under နော် MA under sorry MA under ဆိုတော့ဒီလိမ်မော်ရောင်နဲ့တူအောင်လုပ်ရင်တော့သူ့ကိုလုပ်လိုက်မယ်နော် okay ဒါဆိုလို့ရှိရင်ဒီမှာ तू ကမှန်ချက်ကတစ်ချက်တစ် line စီတွေ꿰နေတယ်ဒါဆိုရင် join လိုက်မယ် J under လေးခုလုံးကို join လိုက်မယ်လားဒါတော့မှန်တစ်ချက်ကတစ်ခုတည်းဖြစ်သွားပြီပေါ့လို့မှန်တစ်ချက်စာတစ်ခုတည်းဖြစ်သွားပြီဆိုလို့ရှိရင်ဘာလို့မလဲဆိုပွားတော့မယ်နော်ပွားယူမယ်ဆိုတော့ CO sorry CO under copy ပွားမယ်ဘယ်လိုတော့ဒီမှန်ချက်ကို under ခေါက်မယ်ဘေးကဂိုင်မယ်ဆိုတော့ဒီမှာဂိုင်မယ်ဒီနော်3လက်မအကွာကနေဂိုင်မယ်အဲ့တော့3လက်မအကွာတွေပဲဆက်လို့ကျင်တာလေအဲ့တော့ဒီဘက်ကနေဂိုင်တဲ့အတွက်ကြောင့်မို့လို့နောက်တစ်ခါမှဒီဘက် point မှာချလိုက်မယ်ဆိုတော့3လက်မအကွာတွေပဲရမှာပေါ့နော်အဲ့ဒါဆိုလို့ရှိရင်အဆင်ပြေတယ်နော်ဒါဆိုရင် base point ကိုဒီမှာဂိုင်နိုင်မယ်ဂိုင်ပြီးတော့ဂိုင်ပြီးတော့တဲ့ base point ကဒီမှာဂိုင်လိုက်မယ်ပြီးတော့ array ပွားမယ်array ပွားပြီးတော့ number ကဘယ်နှခုလုံးဆိုတော့4ချက်ဒါ4ချက်ဆိုတော့က4ပဲပေါ့เนาะဒါ frame အတွက်မဟုတ်မှန်ချက်ကိုပွားယူမှာမှန်ချက်ကိုပွားမှာဆိုတော့4 under ဆိုတော့ဒီက fit ဆိုပြီးတော့သွားချစီဟာအဆင်မပြေဘူးလေအဲ့တော့ကိုကဘာလို့ second point ကိုချမှာပေါ့ second point ကဒီ3လက်မအခွာမှာစကန်ခဲ့တဲ့အတွက်ကြောင့်မလို့ကိုကလေနောက်ထပ်မှန်ချက်တွေအားလုံးက3လက်မအခွာဖြစ်တဲ့အတွက်ကြောင့်မလို့ဒီ3လက်မအခွာ base point ကန်ခဲ့တဲ့အတွက်ကြောင့်မလို့ဒီမှာထပ်လိုက်တာနဲ့3လက်မအခွာတွေပဲဆက်ရမှာပေါ့နော်ဒါဆိုလို့ရှိရင်ဒီမှာချလိုက်မှာပေါ့ space ထွက်လိုက်မယ်နော်ဒါဆိုလို့ရှိရင်မှန်ချက်ရသွားပြီနော်ဒါဆိုရင်တရိုးစာရပြီဆိုတော့နောက်ထပ်ကျန်တဲ့နှစ်ရိုးစာကိုပွားယူမှာပေါ့နော် CO under သူတို့အားလုံးဆက်လက်မှတ်မယ် base point ကလည်းခုနက3လက်မအခွာလို့နေရာနေဂိုင်လိုက်မယ်ဂိုင်လိုက်ပြီးတော့မှ A under array ပွားမယ်3ချက်3 row ဆိုတော့3 under second point က3လက်မအခွာမှာဂိုင်ခဲ့တယ်3လက်မအခွာမှာပြန်ချတယ် okay ဒါဆိုရင်ရပြီပေါ့မှန်ချက်တွေရတယ်ဟလာမှန်ချက်တွေရတဲ့အတွက်ကြောင့်မို့လို့ဘာလို့ဆရာလို့မလဲဆိုရင်ဒီဟာကိုအရင်ဦးဆုံးဘာရှိရမလဲဆိုတော့
frame အတွက်စဉ်းစားမယ် frame အတွက်စဉ်းစားမယ်ဆိုတော့ကြောင့်မလို့မှန်ချက်ကတည်တံ့ရှိရမယ် frame အတွက်တည်တံ့ရှိရမယ်ဟုတ်လားဒါဆိုလို့ရှိရင်မှန်ချက်ကိုတစ်ခုထုတ်ထားလိုက်မယ် CO under copy copy ဆိုတဲ့ command ကိုသုံးမယ်ဒီဘက်ကိုမှန်ချက်လေးတွေဆွဲထုတ်ထားမယ်ပြီးမှန်ချက်ရဲ့ thickness ထည့်ရမယ်ပြီးဒီ frame ရဲ့ thickness ထည့်ရမယ်ဟုတ်တယ်နော်အဲ့တော့ frame ရဲ့ thickness ကိုထည့်မယ်ဆိုတော့သူ့ကိုဒုအားလုံးဆွဲထုတ်လိုက်မယ်ဒုအားလုံးဆွဲထုတ်လိုက်တဲ့အချိန်မှာဘာတွေပါလာမလဲဆိုရင် frame နဲ့အတူတူဒီမှန်ချက်တွေပါလာမယ်အဲ့တော့မှန်ချက်တွေပါမှရမယ်ဘာဖြစ်လို့လဲဆိုတော့ကိုက frame လိုချင်တဲ့အချိန်မှာဒီအပြင်ဘောင်တန်းလေးကနေမှအတွင်းထဲမှာရှိတဲ့မှန်ချက်တွေရဲ့ size ကို subtract နဲ့နှုတ်လိုက်မှသာလျှင် frame တည်တံ့ရမှာလေဟုတ်တယ်နော်ပြီးမှဒီမှန်ချက်တွေကိုဒီဘက်ထဲမှာသူ့ရဲ့ဒီမှန်ချက်လေးရဲ့ဒုအတိုင်းဒီမှန်ချက်လေးတို့ဒီမှာလာထည့်လိုက်မယ်ဆိုရင် frame နဲ့မှန်ချက်နဲ့အားလုံးအဆင်ပြေသွားမှာပေါ့နော်အဲ့ဒါကြောင့်မလို့ဒီဟာကိုဘာလို့မလုပ်ဆိုရင်ဒုဆွဲထုတ်မယ်ဒုဆွဲထုတ်မယ်ဆိုတော့ EHT under HU သူ့ကိုဆွဲထုတ်မယ်ဘယ်လောက်တုံးဆိုတော့ဘယ်လောက်တုံးဆိုတော့ဟိုပါပေါ့လေးလက်မှတ်ထုတ်လိုက်မယ်နော်4-3လို့ယူဆပြီးတော့မှာနော်သူကို4-3လို့ယူဆပြီးတော့မှ4-3လို့ယူဆပြီးတော့မှနော်ဟိုပါပေါ့4 shift inches under ဟာလားလေးလက်မှတ်ဆွဲထုတ်လိုက်မယ်လေးလက်မှတ်ဆွဲထုတ်လိုက်တော့ဒီလိုပုံစံလေးရသွားမှာပေါ့နော်ဒီလိုလေးရသွားမှာနော်ဒါဆိုလို့ရှိရင်ဆွဲထုတ်ပြီးပြီဆိုတော့ဘာလို့မလို့ဆိုလို့ရှိရင် subtract နှုတ်မယ်အခုကြည့်လိုက်မယ်ဆိုရင်ဒီမှာပြင်ကြီးဖြစ်နေပြီအဲ့တော့နော်ပြင်ကြီးဆိုတော့ frame အတွက်တည်တံ့လိုချင်တဲ့အတွက်ကြောင့်မလို့ဘာလို့ပေးရမလဲ तू ကအထက်မှာမှန်ချက်မထည့်ရသေးဘူးလေနော်သူ့ရဲ့မှန်ချက်တစ်ခွက်စာလေးကလွတ်နေရမယ် frame တည်တံ့ရရမယ်ဒါဆိုရင် subtract နဲ့နှုတ်မယ် SU under အပြင်ပေါင်တန်းလေးက sorry ဒီကောင်လေးထားမယ်နော်ဒုတိယဝယ်ရ frame လေးထားမယ်နော်နှုတ်ရလွယ်အောင်လို့ဒါဆိုရင် SU under subtract အပြင်ပေါင်တန်းကလစ်နှိပ်မယ် under တစ်ချက်ကောက်မယ်အထဲထဲကမှန်ချက်တွေနှုတ်မယ်အားလုံးဆက်လက်မှတ်မယ် under ကောက်မယ်ဒါဆိုလို့ရှိရင် तू က frame တည်တံ့ရပါပြီဟုတ်တယ်နော် frame ကြီးပဲနော်ဒါဆိုရင် तू ကသူ့ကိုအနောက်ကခုနဆွဲထုတ်လိုက်တဲ့ဒုရှိမှာပေါ့လေးလက်မဟောဒီမှာဘေးကနေတော့ကြည့်လိုက်ရင်သူ့ရဲ့ဒုလည်းမြင်ရပြီဟုတ်ပြီနော်ဒါဆိုရင် frame view လေးပြန်ထားလိုက်မယ်နော်မှန်ချက်လာတက်အောင်ပါဆိုတော့ဒါဆိုရင်ခုနလိုပဲဒါ frame ကလေးလက်မ thick ရမယ်ပြီးတော့မှန်ချက်အတွက်ဆိုလို့ရှိရင်မှန်ချက်ကိုဒါလေးကိုဟိုဟာလေးပြောင်းလိုက်မယ်အပြာလေးပြောင်းလိုက်မယ်နော်ပြာလေးပြောင်းလိုက်မယ်နော်ရပြီဆိုတော့သူ့ကိုဒီကောင်လေးကိုဟိုဟာလေးပြောင်းလိုက်မယ်အလူမီနီယမ်ဘောင်ပုံစံလေးပြောင်းလိုက်မယ်နော်โอเคရပြီဒါဆိုလို့ရှိရင်မှန်ချက်ကို 0.5 တလက်မအစသဖြင့်ကိုလိုအပ်တဲ့ size လေးရွေးချယ်ပြီးတော့မှနောက်ဆွဲပေါ့နော်ဒီမှာတော့တလက်မလို့ယူဆလိုက်မယ်နော်ဒါဆိုရင် EHT HU ရဲ့ shortcut key က EHT select object သူ့ကိုဆွဲထုတ်မယ်ဒီဘက်ကိုဘယ်လောက်တော့တလက်မလို့ယူဆလိုက်မယ်နော်1 shift inches under တလက်မလို့ယူဆလိုက်မယ်ဟုတ်ပြီနော်အဲ့ဒီမှာဘာတစ်ခုပြောရမလို့ဆိုရင်မှန်ကဖောက်ပြီးမြင်ရမှာနော်သူ့ရဲ့ properties ကိုဝင်လိုက်ပြီးတော့မှဘာလို့မလဲဆိုရင်သူ့ရဲ့ transparency ပြောင်းပေးရမယ် transparency ကို90လောက်ထိထားလို့ရမယ်နော်အဲ့တော့80လောက်ထားလိုက်မယ်ဒါဆိုရင်သူကဖောက်မြင်ပြီနော် transparency ပြောင်းလိုက်ပြီဟဟလားဒါဆိုရင်သူကိုတဲ့ဒါဆိုရင်3T လေးနဲ့တစ်ချက်သွားလိုက်နော်ဒီမှာမှန်ရဲ့ဒုလေးလည်းမြင်ရပြီနော်ဒါဆိုလို့ရှိရင်သူ့ရဲ့ transparency တစ်ချက်ပြန်ကြည့်ဒီမှာက properties ပြောင်းပြီးပြီနော် transparency ပြောင်းပြီးသွားပြီနော်ဒါဆိုလို့ရှိရင်သူ့ကိုဘာလုပ်လိုက်မလို့ဆိုတော့ color လေးတစ်ချက်ပြန်ချင်းနေချင်းလို့ရတယ်နော် color ထပ်ပြီးတော့မှဒီမှာလုပ်ချင်ဆိုရင်ဘာလုပ်လို့ရဆိုတော့ select color မှာအရောင်အဖြော့အရင်ပြန်ပြီးတော့မှဒီမှာလုပ်ချင်လည်းရတယ်နော်ဒါဆိုလို့ရှိရင်သူကဘာလို့တော့မလို့ဆိုတော့ရွှေ့တော့မယ် frame နဲ့ကိုသွားထည့်မယ်နော် frame နဲ့ကိုသွားထည့်မယ်ဆိုတော့သူကိုတဲ့ပေါ့ under 2D နေထားလိုက်မယ်ဒါဆိုရင်ကန်ရတာလွယ်တယ်နော်ဒီ midpoint ကနေကန်မယ်နော်သူမှန်ချက်ရဲ့ thickness ရဲ့ဟိုကနေကန်မယ်နော်ဒီမှာလေမှန်ချက်ရဲ့ thickness ရဲ့ midpoint ကနေကန်ရအောင်လို့ 2D wire frame လေးပြောင်းလိုက်တယ်ဒါဆိုရင် under အားလုံးဆက်လက်မှတ်မယ် base point ဒီဟာနေကန်မယ်ဒီမှာ midpoint ဆိုတာလေးကနေmidpoint နဲ့ကိုင်မယ်ပြီးရင်ဒီ frame ရဲ့ဒီအပေါ်တန်းပေါ့နော် frame ရဲ့ဒီမှာအပေါ်တန်းရဲ့ဒီမှာလာပြီးတော့ midpoint မှာလာချလိုက်မယ် okay အဲဆိုရသွားပြီပေါ့နော်ဒါ wire frame ပြောင်းထားလို့သူ့ကိုဘာနဲ့ solid နဲ့ကြည့်လိုက်မယ်ဒီတိုင်းလေးရသွားမှာပေါ့ဟုတ်တယ်နော်ဒါဆိုလို့ရှိရင်နော်ဘာလို့ဆွဲခဲ့တဲ့ဒီနော်ကာဝလေးကို
နော်ဒီလိုလေးဆွဲလိုက်တာပါနော်ဒါဆိုလို့ရှိရင်ဟိုမှာသွားပြီးတော့ဥပမာထည့်ခြင်းနေဆိုရင်လည်းရနော်ဒါလို့ဖယ်လိုက်မယ်နော်M under သူ့ဖယ်sorry သူ့ဖယ်ထုတ်လိုက်ပြီးတော့မှသူ့ကိုဖယ်လိုက်ပြီးမှလာထည့်မယ်ဆိုရင်လည်းရနော်ထည့်ခြင်းနေထည့်ကြည့်လိုက်ပါဒီမှာဒါလေးဒါလေးအားလုံးပွားဖြစ်လိုက်မယ်နော်ဟုတ်under သူ့ဖယ်ထုတ်လိုက်မှာအားလုံးနော် sorry ဆက်လက်မှတ်လိုက်ဒါအားလုံးမှဖြစ်လိုက်မယ်နော်ဒီမှာလေးထည့်ပြလိုက်မယ်ခုနဒီကနေမှာ size လေးကိုယူရတယ်ဆိုတော့ဒီမှာတစ်ခါလေးထည့်ပြလိုက်မယ်နော်ဒါဆိုလို့ရှိရင်သူ့ကိုဘာလုပ်လိုက်မလို့ဆိုတော့သူ့ကိုတဲ့သူ့တစ်ခါလေးဟိုလုပ်လိုက်ရတယ် union ရောလိုက်ရင်လည်းတစ်ချက်စားတော့ရတော့မှာနော် UNI under ဟာလာဒါဆိုရင်တစ်ချက်တည်းကန်နေရတာပဲ union ရောလိုက်ရင်တစ်ချက်လုံးอ่ะเนาะတစ်ချက်တည်း click တာနဲ့အကုန်ပါလာမှာပေါ့เนาะမကွဲနေတော့ဘူးပေါ့เนาะဆိုတော့မှန်တစ်ချက်စာမှာသူ့ရဲ့ boundary line လေးတွေတစ် line လေးနဲ့ဖြစ်နေဘာလို့ခဲ့တော့ဆိုတော့ဟိုလုပ်ခဲ့တယ်เนาะဟို join ခဲ့တယ်เนาะဒါဆိုရင်မှန်တစ်ချက်ကိုမှန်တစ်ချက်စာကို click တစ်ချက်နဲ့ရုံနဲ့ရဖို့အတွက်ကို join သုံးခဲ့တယ်အခုဒီဟာ frame ရောမှန်ရောရုံလိုက်တဲ့အချိန်မှာဒီတစ်ခါကြီးဒီ cut wall တစ်ခုလုံးကြီးကိုတစုတစည်းနဲ့ဖြစ်ဖို့အတွက်ဆိုရင် union ကိုသုံးခဲ့တယ်เนาะဒါဆိုလို့ရှိရင်ဒီခါဘာလုပ်မလဲဆိုတော့ M under သူ့ရွှေ့မယ်ဒီကနေမှကင်ရွှေ့လိုက်မယ်နော်ဒီမှာစနာကတုံးခဲ့တဲ့နေရာလေးပေါ့နော်ဒီအပေါ်နဲ့ညီအောင်ဒီမှာပြန်ကန်လိုက်မယ်နော်M under သူ့ယူလိုက်မယ်ဒီမှာကန်နော်လူမျိုးပေါ့နော်ဒါဆိုလို့ရှိရင်OR under open နဲ့ကြည့်လိုက်မယ်နော်ဒါဆိုလို့ရှိရင်ဒီ carol လေးတစ်ခုကိုနော်ဖန်တီးယူစရာလေးကိုဒီဗီဒီယိုလေးကိုဒီမှာပဲနားလိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်